ဒီနေ့ပါမှုအနေနဲ့ယင်းယံတရားဝပြောရေးကိုခင်းကြောင့်လျှက်ရှိသဖြင့်နှုတ်တို့နေထိုင်သောကမ္ဘာပေါ်မှာတရားနံပါတ်မှုပြီးပိုင်ချုပ်ငင်းသွားစေရန်မြန်မာနိုင်ငံမှ MF လုပ်ငန်းကိုဥပဒေတရားထုတ်ပြန်မိဖြစ်၍တပီလုံးတိုင်းဒါထိရှင်ဟုန်ဖြစ်တရားဝင်လောက်ကိုင်နိုင်ငံရရှိစေရန်